ဇူလိုင်လဒုတိယပတ်တွင်မှုန်တိုင်းငယ်တစ်ခုဖြစ်ပေါ်ပြီးတိုင်းနယ်ပြည်နယ်နှံမိုးကြီးနိုင်ပါတယ်အခုဇူလိုင်လဒုတိယဆယ်ပတ်တွင်လေပြင်းနဲ့ရေဝန်ကနေမှုန်တိုင်းငယ်တစ်ချိန်ဖြစ်ပေါ်မယ်လို့မိုးစလကခန့်မှန်းထားပါတယ်အဆိုပါရေပိုင်းနဲ့ဘင်္ဂလားပင်လယ်အော်မှာလေပြင်းနဲ့ရေဝန်တစ်ချိန်ဖြစ်ပေါ်နိုင်ပြီးပုံမှန်အားကောင်းလာပြီးတော့မှုန်တိုင်းငယ်ဖြစ်ရောက်ရှိနိုင်ပါတယ်အဲ့ဒီမုန်တိုင်းငယ်ရဲ့အာပြင်းမှုကြောင့်တိုင်းနယ်ပြည်နယ်နှံမှုကြီးမယ်ဆိုပါတယ်။ဆိုပါရပိုင်းတွေအတွင်းမှာစကိုင်းထပ်ပိုင်း၊ပဲခူး၊ရန်ကုန် AOD တနင်္သာရီ၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ9ရက်မှ10ရက်ခန့်နဲ့နေပြည်တော်စကိုင်းအောက်ပိုင်းမန္တလေးမကွေး၊ကယားပြည်နယ်တို့မှာ3ရက်မှ6ရက်ခန့်မိုးထစ်ချုံရွာမယ်လို့သိရပါတယ်။လက်ရှိမိုးလေဝသနဲ့ဇလပေဒါညွှန်ကြားမှုဦးစီးဌာနရဲ့မနက်ဖြန်မိုးရွာသွန်းမှုနဲ့ပတ်သက်ပြီးတော့ထုတ်ပြန်ချက်အရလက်ရှိချိန်မှာပြည်နယ်နဲ့တိုင်းဒေသကြီးအနှံ့မှာမုတ်တုံလေကြောင့်မိုးကြီးနေတယ်လို့သိရပါတယ်။ဒါအပြင်စကိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ပြီးတော့မိုးကြီးနိုင်တယ်လို့သိရပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်အရစကိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်မှာပဲမိုးဆက်လက်ပုံနေပါမယ်။ဒါအပြင်မကွေကယားပြည်နယ်တို့မှာနေရာကျကျနဲ့နေပြည်တော်စကိုင်းအောက်ပိုင်းမန္တလေးနဲ့ရှမ်းပြည်မြောက်ပိုင်းနဲ့အရှေ့ပိုင်းမှာနေရာစိတ်စိတ်နဲ့ကြံတိုင်းနဲ့ပြည်နယ်အနှံ့မှာမိုးထစ်ချုံရွာသွားမယ်လို့သိရပါတယ်။လက်ရှိမိုးလေဝသအခြေအနေနဲ့ပတ်သက်ပြီးတော့မိုးလေဝသနဲ့ဇလပေဒပညာရှင်တဦးဖြစ်တဲ့ဦးဝင်းနိုင်ကတော့လက်ရှိအခြေအနေနဲ့ပတ်သက်ပြီးအခုလိုမျိုးပဲသုံးသပ်ပါတယ်။မိုးစလပညာရှင်ဦးဝင်းနိုင်ကတော့လာမယ့်82နှစ်အရွယ်အတွင်းပြည်နယ်နဲ့တိုင်းဒေသကြီးအနေနဲ့ပြောမယ်ဆိုရင်ကရင်ပြည်နယ်မွန်ပြည်နယ်ပဲခူးရန်ကုန်အေရဝတီရခိုင်ပြည်နယ်ရှမ်းပြည်နယ်မန္တလေးစကိုင်းချင်းပြည်နယ်ကချင်ပြည်နယ်နေရာမှာနေရာကွက်မိုးများနိုင်မလဲပေါ့နောက်ပြီးတော့ပြင်းပြအားဖြင့်82နှစ်အရွယ်အတွင်းမှာနှစ်လက်မကနေ 3.5 လက်မလောက်ထိရွာမယ်လို့ဆိုပါတယ်မရွာနိုင်ဘူးနည်းတယ်ဆိုတဲ့ဒေသကိုမရှိသလောက်ပါဘူးတနိုင်ငံလုံးလို့မိုးရမှာလို့ပြောပါတယ်ထူးခြားဖြစ်စဉ်အနေနဲ့16ရက်18ရက်လောက်မှာဘင်္ဂလားပင်လယ်အော်နောက်မြောက်ပိုင်းမှာလေပြင်းရတဲ့ရေဝန်တစ်ခုအစာပြိုးလာနေတဲ့အနေအထားတွေ့ရတယ်ဆိုပါတယ်။နိုင်ငံတကာမိုးလေဝသခန့်မှန်းချက်တွေကလည်းဒီနေရာမှာလေပြင်းရတဲ့ရေဝန်အစာပြိုးမယ်။ပြီးရင်မှုန်တိုင်းအဆင့်ကိုရောက်လာနိုင်တယ်ဆိုတဲ့ခန့်မှန်းချက်တွေထွက်လာပြီဆိုပါတယ်။နောက်ဆက်ရက်အတွင်းမှာမှုန်တိုင်းဖြစ်လာနိုင်ခြင်းဟာဆရာကန်တုံးလောက်ထိပြနေပါတယ်။လောလောဆယ်ခန့်မှန်းချက်တွေအရာမှုန်တိုင်းကမှုန်တိုင်းအဆင့်ထဲရောက်လာမှာဖြစ်ပြီးအနောက်အနောက်မြောက်ဘက်အိန္ဒိယအော်ရတပြည်နယ်ဘက်ကိုရွှေ့ပြီးဝင်သွားမယ်လို့မှန်းထားကြောင်းမိုးစလပညာရှင်ဦးဝင်းနိုင်ကပြောပါတယ်